အာဂုရုပိရိယရဲပေါ့ဗျာမင်းတို့ကပဲငါယုံနေမင်းတို့ကတကယ်အသက်ပြေးတယ်ဘဝကိုတကယ်စရီးတယ်အပြောနဲ့အလုပ်လက်တွေ့ညီတယ်မင်းတို့ကပဲငါယုံနေအခြားခြားသောဒေါ်လာရေးနိုင်ငံရေးတိုင်းဝိုင်းမှာစာဖားလုပ်နေတဲ့သူတွေမယုံဘူးတကယ်ကိုကျိုးစွန့်ပြီးတော့အနစ်နာခံပြီးဆက်နေတဲ့နိုင်ငံရေးသမားကြီးတွေဒေါ်လာရေးသမားကြီးတွေအင်မတန်အင်မတန်ကိုလေးစားပါလေတကယ်ကိုလေးစားပါလေအဲ့ဒီလိုတကယ်ရွံ့ရွံ့ချွံ့ချွံ့လုပ်နေတဲ့သူတွေဟာငင်းကြားကြုံးမွေးတွေများပါတယ်အဲ့တော့မယိုးသားသူကကြီးပွားပြီးတော့ယိုးသားသူကဘေးကိုရောက်နေတဲ့အချိန်အခါကာလမှာငါတို့မှာငါတို့ပဲရှိတယ်ဆိုတဲ့စကားကိုလက်တွေ့တတ်တည်ပြရမယ်အချိန်အခါကာလအခုရောက်ပါအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တတိယသတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံရေးဆွေးနွေးတုံးသက်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းသက်ကြပါအောင်ခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒီလိုနိုင်ငံရေးတိုင်းဝိုင်းဒေါ်လာရေးတိုင်းဝိုင်းမိတ်ဆွေများဆက်သွယ်ရတာခက်ခဲနေတယ်ဆိုရင်ဥစဉ်မက်ဆေ့ချာမှာစာပို့လို့မရတာတခုပဲရှိပါတယ်ဘလော့ထားသလိုဖြစ်နေပါတယ်အယူယူဖုန်းခေါ်လို့ရတယ်ဗီဒီယိုကောလမ်းခေါ်လို့ရပါတယ်ဒါကိုဥစဉ်ဒီပေးခြင်းဖြစ်တယ်လက်ရှိမှာ Facebook တခုပဲသုံးလို့ရပါသေးတယ် Facebook တော့အကောင့်ကရစ်ချာနေတာညီနေတာပြချက်ပြတ်မလဲတော့မသိဘူးအဲ့တော့ကျန်ခဲ့တဲ့ရက်မှာအကောင့်ပြတ်သွားသလိုဖြစ်တာအကောင့်တည်သွားသလိုဖြစ်တာမဟုတ်ပါဘူးခဏဖြတ်ထားတာပါအဲ့ဒါဘလော့ပြည်တာလည်းမဟုတ်ဘူးအကောင့်ဖြတ်ပြည်တာလည်းမဟုတ်ပါဘူးအဲ့တော့အားလုံးအဆင်ပြေတယ်ဦးဇင်းတို့ကမတည်မချင်းအဆင်ပြေတယ်ဒီလိုဘာတော့လို့မရတော့မတည်မချင်းအဆင်ပြေတယ်မတည်မချင်းတော်လန့်တယ်တည်ရက်တာပဲအဲ့တော့တရှိဖြစ်တည်နေတဲ့အရာတွေဦးဇင်းတို့ပြည်သူတွေအနေနဲ့ပြင်မှာကြားနေရတာဦးဇင်းဒီအထက်ထဲမှာတကားလေးအထက်ပြန်ဝင်ခြင်းနဲ့စိတ်ရုံပေါက်ပြန်မနိုင်ကြီးလို့အဲ့တော့ဒါတွေကိုစိတ်နဲ့မကြနဲ့စိတ်မပြတ်နဲ့အချိန်ရစကားပြောသွားပါလိမ့်အရင်ရင်တော့လွန်ခဲ့တဲ့2015လောက်ကတီတကူဆရာတော်ကြီးကိုဦးစင်းဝေဖန်ဘူးလေသူရဲ့ပရိုက်တာလုပ်ငန်းဆောင်တာတွေကစစ်ကောင်စီအကြိုက်ကိုလိုက်ဆောင်နေတာဘာသာရေးတင်းခွဲဖို့ကြိုးပမ်းနေတာတပါတီထူထောင်ဖို့သူကြိုးပမ်းနေတာစသဖြင့်သူရဲ့ပရိုက်တာလုပ်ငန်းဆောင်တာတွေရဲ့တွားရာတွေလာရာတွေလာရာတွေကိုဦးစင်းဝေဖန်ဘူးပါအဲ့ဒီခါဝေဖန်တဲ့အချိန်မှာเนาะအများကြီးသူအားလုံးကကွန်မန့်တရားရှိတရားလုံးဦးစင်းဝိုင်းဆဲတာအဲ့ဒီချိန်ဦးစင်းကိုရင်လေးပဲရှိသေးတယ်ကိုရင်ကြီးဘွားပဲရှိသေးတယ်ဝိုင်းဆဲတာဒါပေမဲ့2021မြေဦးတော်လန်ရေးမှာဘာဖြစ်လာလဲဆိုတော့အဖြူမင်းတဲကွဲလာတယ်အဲ့တော့ပြောချင်တာကအချို့သောအမှန်တရားတွေအချိန်တစ်ခုပေးရအဲ့တော့မန္တလေးဘက်ကနေရက်တည်မယ်အမှားရတိုင်းကိုတော်လန့်မယ်တိုက်ချက်အမှန်တရားဘက်ကယက်တီမယ်ဟေ့ဆိုရင်ဦးဇင်းတို့ပုံကိုရေးကိုမကြည့်ပါနဲ့ငွေမျက်နှာကိုမကြည့်ပါနဲ့ထင်ပေါ်ခြင်းနောက်ကိုမလိုက်ပါဒီသုံးချက်ကိုရှောင်ပေးပါဦးဇင်းတို့ဂျောင်းမဲ PDF ရဲဘော်တွေသူရဲကောင်းတွေကိုအမတန်လေးစားတယ်ငါဖီလို့ကိုပဲယုံတယ်တခြားသူတွေကိုငါမယုံဘူးရှင်းရှင်းလေးအဲ့တော့အာနာရှင်ကိုတော်လန်နေရင်အာနာရှင်လို့အဖွဲ့အစည်းတွေဖြစ်လာရင်အဲ့ဒီအဖွဲ့အစည်းတွေကိုပါကော်ပီးတာတော့တော်လန်မယ်အာနာရှင်ကိုတော်လန်နေရင်လည်းအာနာရှင်လိုပုံကိုယ်တွေပေါ်လာရင်အဲ့ဒီလိုပုံကိုယ်တွေကိုလည်းဥပေါ်ပီးတာတော့တော်လန်မယ်အဲ့တော့မိမိကိုယ်တိုင်အာနာရှင်ကိုတော်နေသလိုတော်လန်နေသလိုမိမိရဲ့ရင်ထဲမှာရှိနေတဲ့အတ္တမာနကြီးဆိုတဲ့စိတ်ငါပြောတာမှအမှန်ငါလုပ်တာမှအဟုတ်ဆိုတဲ့အတ္တကြီးရဲ့အာနာရှင်စိတ်ကိုပါဦးဇင်းတို့ကတော်လန်မိမိရင်တွင်းထဲကအာနာရှင်စိတ်ကိုတော်လန်နိုင်မှသာအပြင်ကအာနာရှင်ကိုဦးဇင်းတို့တော်လန်နိုင်မှာဖြစ်တယ်အဲ့ဒါကြောင့်ဦးဇင်းတို့တော်လန်ရင်းသမားတွေနိုင်ငံရေးသမားတွေကိုပြောချင်တာပါလေဟေ့ဆိုတော့ပြည်သူလူထုရဲ့အကျိုးကိုမျှော်ဖို့ပါတော်လန်ရေးကြာလေပြည်သူကနာလေပဲဒီခုချိန်ဒီပြည်သူလူထုသည်တောင့်ခံနေစေဖြစ်တယ်ပြည်သူရဲ့မျက်နှာကိုကြည့်ပါပြည်သူရဲ့အကြိုက်ကိုဆောင်ပါ
မိမိအကြိုက်ကိုလိုက်ပြီးတော့လုံနေမယ်ဟဲ့ဆိုရင်ဒီဒေါ်လန်ကြီးကကြောက်အောင်ပါနင်းပြားဒီဘဝကအများကြီးပြည့်စက်နေရအောင်ပါအဲ့တော့ဦးဇင်းတို့ကြောမွဲတွေနဲ့အတူဥကောဝိဒါတို့ကရှင်းတယ်မြေပြင်နဲ့မြေပြင်ကိုလည်းဆင်းသလိုမဲဆောက်ကိုလည်းမကြမကြတက်ဒါရိုးရိုးသားသားဝင်ခံတာအခုလေကျင်းခန်းထဲကထွက်လာတယ်ဆိုမဲဆောက်မှာခဏပုံအောင်နေတယ်လမ်းကြောင်းရှာနေတယ်မြေပြင်ဆင်းမယ်တရင်တက်ဖွဲ့ရဲဘော်တွေစီရောက်အောင်သွားမယ်အတူတူတိုက်ပွဲဝင်ဘီနာကလည်းအားပေးမယ်ဝန်းရံမယ်ထောက်ဖို့အဲ့တော့ပြောချင်တာကဘာလဲဆိုတော့ကိုသမိုင်းကိုရင်းနေကြတယ်ပါဇက်ကချစ်အောင်ပြောတာလည်းဒီပါဇက်မုန်းအောင်ပြောတာလည်းဒီပါဇက်လောက်ရက်ကညင်းလို့မရတယ်တက်တယ်ပဲအဲ့တော့မင်းဘာလုပ်မှလဲကြိုက်တာလုပ်ငါဘာလုပ်မှလဲငါကြိုက်တာငါလုပ်ငါတို့လောက်ရက်ကငါတို့သမိုင်းပဲအဲ့တော့ယုတ်မှယူကြီးကစားနေတဲ့ရဲဘော်တွေတောထဲမှာပြည်ရဲ့ရဲဘော်တွေကြာဆုံးသွားတဲ့ရဲဘော်တွေရဲ့မိသားစုဝင်တိုင်းဟာနိုင်ရက်လေတရဏဂုံတင်ခွင့်မရှိကြဘူးရက်လေလှုပ်ဖွင့်မရကြဘူးအဲ့တော့တရဏဂုံတင်ခွင့်မရှိတဲ့ဒီတော်လန်ကြီးနောက်နာကတ်မှာမေးလာခဲ့ငါတို့မှဖြည့်စရာတမိုင်းရှိကိုရှိမှာဖြစ်ကိုလှုပ်ရက်ဟာကိုတမိုင်းလောက်ရက်မှန်မှသမိုင်းကြံအဲ့တော့လောက်ရက်အမှားလောက်ရင်သမိုင်းအမှားကြံပါပဲအဲ့တော့ကိုเจ้าကိုတိပြင်စင်နေရာရှိတော့ပြင်စင်ဝန်ခံနေရာရှိတော့ဝန်ခံမှားရင်မှားတယ်လို့ဝန်ခံရတာလေတတိအောင်လိုက်အစံလက်ဝိတ်ထိုးတယ်ချုံသွားတယ်ဒါပေမဲ့ပြည်သူပြည်သားတွေကနောက်တစ်ပွဲထပ်ထိုးအောင်လိုက်အောင်လိုက်ဆိုပြီးအားပေးနေစေပဲဘာကြောင့်သူစူးစားလျက်နဲ့ရှုံသွားလို့ညာတို့ဝန်ကြီးဌာနတွေကဝန်ကြီးတွေရိုးသားပါပြည်သူကအပြစ်တင်မှာမဟုတ်ဘူးရိုးသားမှဒါလုပ်ခဲ့တယ်ဒီလိုတွေမှားခဲ့ဒီလိုတွေလွဲမှားခဲ့ဒီလိုတွေဖြစ်စဉ်တွေဖြစ်ခဲ့ရိုးရိုးသားသားဝန်ခံပြည်ပြုပြင်ကျုပ်တို့အားလုံးဝန်ရံမှာပါဝင်မှာဒီလူတရားလုံးကအုံကြွလာမှာထလာမှာခင်ဗျားတို့ကရက်တီမှာခင်ဗျားတို့လက်ရှိကြုံနေရတဲ့အကျက်တဲ့အခက်ခဲကိုအတူတူရင်ဆိုင်မှာခင်ဗျားတို့ရိုးသားဖို့ပဲလို့ဒါအဲ့တော့လက်ရှိပုတ်တိုင်မှုဖြစ်နေတဲ့အားကြီးနေတဲ့အရာတွေကိုဘာတခုမှစိတ်မပြတ်နဲ့ဘာပဲဖြစ်ဖြစ်စိတ်မပြတ်ပဲရှေ့ဆက်ဘာပဲဖြစ်ဖြစ်သွေးမပြတ်ပဲရှေ့ဆက်ရှေ့တို့အဲ့တော့ဇလန်းကိုစပြီးဦးဇင်းတို့ဆုံးအောင်တော့ဒိန်နဲ့ဒါဆွဲထုတ်ပြီးခုတ်အောင်မှကျင်တယ်ဒါတူနေလို့မထိရှေ့တလန်းတိုးခုတ်အဓိကထိသွားဘူးအဲ့တော့ရလက်ကောင်းရဘူးအားလုံးအတူကြိုးစားမယ်။မှားရင်မှားတဲ့ကြောင့်ဝန်ခံ။မှန်ရင်မှန်တဲ့ကြောင့်ထပြော။အဓိကတတိရှိဖို့ပဲ။အဲ့တော့မဟုတ်တာမှန်မှန်တာလောက်အောင်ကြောက်ပါ။ဟုတ်တာမှန်တာလောက်အောင်မကြောက်ပါ။အစိုးရကဦးသိန်းတို့ကအကြောက်တရားကိုမကြောက်တရားနဲ့တော်လန်နေတဲ့တော်လန်ကြီး။ဘယ်ရားမှကြောက်စရာမလိုဘူး။မဟုတ်တာမှန်မှန်တာကိုပဲကြောက်။ဟုတ်တာမှန်တာကြောက်ကိုမကြောက်နဲ့။အကြောက်တရားဘာလဲတောင်လိုက်မေးယူနေအောင်။အဲ့တော့ကောင်းပြီ။ဦးဇင်းတို့ဒေါ်လန်ကြီးစားလို့တော့ပြောမယ်။ဦးဇင်းတို့ဒေါ်လန်ကြီးစားလို့တဲ့အခါမှာကို့စွန့်ကြွေးတဲ့စိုးတကာဒကမတွေရဲ့အခက်ခဲတွေတွေ့မြင်ရတဲ့အခါမနေသာလို့ထလို့။အဲ့ဒီလိုမနေသာလို့ထလို့တဲ့နေရာမှာအယူကြီးကြောင့်အယူစီစီကြောင့် CRPA ကြောင့်ဘယ်သူကြောင့်ဘယ်ဘွားကြောင့်ဒေါ်လန်ကြီးထလို့တာမဟုတ်ဘူး။ရှင်းနေ။အမှန်တရားကိုကြိုက်တယ်။မှားတရားကိုလက်မခံဘူး။ဒါကြောင့်ဒေါ်လန်ကြီးထလို့အဲ့ဒီလိုဒေါ်လန်ကြီးထားလို့တဲ့ခါမှာအသက်လည်းပြေးရတယ်ဘဝလည်းသတိရတယ်တကယ်သတိရတာနော်အသက်တကယ်ပြေးရတာနော်တချို့အန်ဒီလမ်းနေဆိုအန်ဒီရှိပါလျက်တားနေပါလျက်နဲ့ဇုတ်သွားတာနော်အဲ့တော့စကလုံးကြီးရဲ့နောက်မှာလောက်ရက်ကြီးတွဲပါခြင်းဟာဥပောဝိဒါဖြစ်ပြောရင်ပြောတဲ့အတိုင်းခင်ဗျားတို့လုပ်ကျတို့ဘာလုပ်တဲ့ဘာကိုင်းနဲ့တစ်ခါမှမပြောဘူးဒါဒုတိယမြောက်လိုက်စပစ်လာအဲ့တော့ရိုးသားပါအမှန်တရားကိုချစ်မြတ်လုံးမှုနဲ့တော်လန်ပါအခုဦးဇင်းတို့ဗီဒီယိုရဲဘော်တွေခေါင်းဆောင်ဘာကြောင့်လဲမှာစိတ်ကြကြမလို့ဘာဖြစ်လို့လဲအစိုးရကအမှန်တရားကိုကြိုက်ကိုစိတ်ကိုနှလုံးသားအမှန်တရားကြိုက်လို့ကိုတော်လန်တာရှင်းတယ်ကိုစိတ်ကိုနှလုံးသားအမှားတရားကိုလက်မခံလို့ကိုတော်လန်တာဘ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 ာကြီးဆိုင်အဲ့တော့ဂျီဒူလူတို့ကမွေးထုတ်ပေးလိုက်တဲ့အစိုးရတရားအနေနဲ့ဦးဇင်းတို့လေးစားရအားကိုးတယ်ခင်ဗျားတို့အားကိုးခံထိုက်အောင်ဒုသာပြီးပါမှားရင်ဝေခံလိုက်ပါ
慢来一种切了那这个的话皮鞋嘛提提咪咪都少嘛牙牙来过嘛不啊你啊沿着弯的哎呦什么意思啊那有的也楼上街的呢没多你的楼上街的有的月比楼吧阿那心里都没标的阿那心里都没对的阿那心里都没楼上的有的去标是你让我多的看嘛屁股来标我们是你过来搞啊我在那比都比他的啊姑你没看他压老的你他的白都白都嘛拉比了嘛姑你压老啊啊姑你没看压老啊是你搞对我在那就在比你家阿老都都就在比你家一月节的搞嘛哎呦本来说的蓝的古堡像你的你呀嘛我已经那个马来巴呢不过一阿格里马来巴呢天保就家进那个马来巴呢路这样把他一广场这样的收嘛吧他们要拿上进来拿上拿不上进来你就搞了妈你妈的标嘛慢慢唱嘛行呢那拉得嘛拉得就没得跟他们变得打得心心的那么有的在问看呢好的就就跟那个也家的见了来给我把东西压力的那些压东西压力我们现在没有过了不到他的路去的一张心风色比色被拉了下来然后这种结果的你们心里的你过的啊谁不你的我的地的啊都爱你的我的地的我的多人一东岸上的啊追的点你的我的提心比没然后老个嘴里牙齿垫的，没了没给家里嘞，有些牙齿垫下没，牙齿来垫下没，阿拉里嘞有些嘛老的牙齿的，阿拉有些喽个在烟在肺都都掉里嘞，老少难好不？你妈逼转天嘛，人家干啥比着，到了没黑做的，几月几呢？老少呢，结婆的，肺子在我，单单的不管你包完呢，老少你呢，爸妈们都难老黑，真带干了带，也是累了累呢，那边啊那边呢。哎呦你看你多人一昂到不公园都是没咋架松瓜不把别路啊路啊路哎呦刚比如说楼上的呢楼上街的闹你的一段倒霉呢过夜段啊这个呢叫做啊个地路的江西的不定盘一天天看来啊路过夜路叫做啊撇的没生家嘛阿龙我不落他的路里撇你的哎呦没生家嘛不定不定不定嘛我不落他不Facebook 订阅楼台的皮带，有的楼台的蘑菇，但外面风扇都压的，比如讲烤腊都压的，都了解你的来新疆的了，毛都压。那个故意故意的锻炼，怎么看不？腊都应该怎么看不？有的嘛是搞了马里西的，现在搞了马里西的，现在没罗里西的，都第一半部木内的，先第六先第的 ，OK 的。而恰恰都的，有的路看会背吧，把这样的黑子了，故意故意的来要。我要收费嘛，收的费，行嘞。哎呦，我这种摘的白干的也低没，六来耍，送片没，马里亚白干的也低没，马里亚给我倒了，马里亚也他妈，其他他妈的没掏过，等眼睛来没掏，眉嘴来没掏，尼姑来没掏，八号没掏，马里亚他妈，马里亚给掏。哎呦，马里亚给我别忘没，嘿，所以。没得过赞美，没满地啊！没表来水呢，得看你表没放的。哎呦，那些不带目的，几串的家伙，把表往楼啊！哎，你老老难不啊嘞？我这老刚装的嘛，被当洗吧。哎，当地主啊，当细细的提心被来吧。妈呀妈的，老悠悠的在闻看嘛，伢老骨头嘛，这地方嘛，玩你的玩意儿嘛，不让切欧嘛，不让有机木也欧嘛。一路往后边呢，塞比了多里面黑水呢。在沿着看图比了，慢点胸背的路都撇多面了。哎呦，我跟侬人家专门毕业用的路，慢慢直接加点路。俺路慢的家伙，今年的路慢的家伙，那么看路，俺路三那边的，俺路奶奶干些多来呢。过一月节，过永吉木，啥他妈没晓得呢？那么送呢，都不到呢，那么样，送礼多，八百斤的斤的，不都稀奇不稀奇？人家两万斤的就不要了，就把掉了多两斤呢。
ဘသူစိတ်ခိုင်းလို့မှတော်လည်းကြီးလှုပ်လာကြတာမဟုတ်ကိုစိတ်ကိုနှလုံးသားနဲ့အမှားတရားကိုတိုက်ဖြတ်မယ်ဟေ့ဆိုရင်ယုံကြည်ချက်နဲ့တောခုလာတာဖြစ်တဲ့အတွက်ကြောင့်ကိုစိတ်ကိုနှလုံးသားစုဖွဲ့မှုမကြိုးပြတ်မချင်းကျွန်တော်တော်လည်းအဲဒါလေးမဲ့ဥကောဝိဓာတို့ရဲ့ယင်းနဲ့နှလုံးသားရဲ့အမှန်တရားကိုချစ်မြတ်လို့ကတေမဖြစ်လိုက်တေမလျှော့လိုက်အဲ့တော့ဘာသာရေးရှိတော့မှလဲဒီလိုရဲရဲရင်းရင်အမှန်တရားကိုတော်လည်းကြီးဟုတ်မတိုင်ခင်တည်းကခလေးတောက်စားဘွားတွေကပြောလာပြောလို့လဲဇာတင်လိုက်တွေကနေထုတ်ရှင်းနေအဲ့ဘုန်းကြီးတွေကလည်းအာနာရှင်ပဲကျောင်းနိုင်ဘုန်းကြီးတိုက်အောင်ဘုန်းကြီးကဒီနိုင်ငံကြီးမလုပ်နဲ့ဘာသာကြီးပဲလုပ်နိုင်ငံကြီးမလုပ်နဲ့တော်လည်းကြီးတွေဝင်မရှုံနဲ့ဆိုရင်ဦးဇင်းတို့ဇာတင်တိုက်နေခဲ့မှုတဲ့ဇာတင်လိုက်တန်ခါပါ800ကျော်ရှိတယ်အဲ့ဒီကဇာတင်သားကိုရင်ငယ်ရဟန်းငယ်တွေဦးဇင်းတို့ညီတော်နောင်တော်တွေဘာမှလုပ်ခွင့်မရတိုက်အောင်ဘုန်းကြီးကိုကြောက်ရကျောင်းနိုင်ဘုန်းကြီးကိုကြောက်ရတိုက်အောင်ဘုန်းကြီးကျောင်းနိုင်ဘုန်းကြီးသိသွားရင်ကျောင်းလိုက်ကနေထုတ်နေတော့ဘာဖြစ်မလဲရွာပြန်ရအဲ့တော့ရွာပြန်ရတဲ့အခါမှာရွာအကြောင်းနဲ့ဘုန်းကြီးကအမေဘာဖြစ်လို့ပြန်လာတာလဲအတကြီးတော့စာသင်လိုက်ကနေထုတ်လိုက်တယ်ဗျာဘာကြောင့်နေထုတ်တာလဲမမေးဘူးရွာအကြောင်းဘုန်းကြီးကတန်းပြီးတော့စူငေါက်အဲ့တော့ဦးဇင်းတို့စာသင်သားတွေဟာဒါကြောင့်ဘုန်းကြီးရဲ့ဖိထောင်းခြင်းတံလည်းထက်ခံရပြန်ရက်ရွာကဒကာဓမ္မတွေစေမျိုးသားချင်းတွေမိသားစုတွေကလည်းအဒီကူရောစာသင်လိုက်ကနေထုတ်ခံရတယ်။ဘာကြောင့်နေထုတ်ခံရတာလဲမမေးဘူး။နေထုတ်ခံရတဲ့ဟေ့ဆိုလေကဝိုင်းဖိထောင်း။အဲ့တော့ဦးဇင်းတို့အမှန်တရားကိုကြိုက်နှစ်သက်တဲ့ညီတော်နောင်တော်တွေများစွာရှိတော့ဘူး။သိပါတယ်။တပီးတော့တကယ်တမ်းလေးလေးစားပြီးတကယ်တမ်းလေးကြည်ညိုပါတယ်။အဲ့တော့မြန်မာပြည်မှာရှိနေတဲ့အာဏာရှင်တွေဟာစစ်ကောင်စီမှအာဏာရှင်မဟုတ်ဘာသာရေးခေါင်းဆောင်တွေထဲမှာလည်းအာဏာရှင်တွေရှိတယ်။အဲ့တော့တိုက်ရုံဘုန်းကြီးတွေကျောင်းနိုင်ဘုန်းကြီးတွေကတော်လည်းနိုင်ငံရေးကိုဝင်မလောက်ကောင်ဝင်မရှုပ်ကောင်ဘူးလို့တခွန်းပြောထားလိုက်မယ်ဟေ့ဆိုရင်ဘယ်သူမှမပြောရေးမဆိုရေးကြတော့အဲ့ဒီလိုဒဏ်တွေကိုများစွာခံနေရတဲ့ညီတော်နောင်တော်များလည်းရှိပါအဲ့တော့ဒီလိုညီတော်နောင်တော်တွေလည်းအထူးဂရုစိုက်ပါဥကောဝိဓာတို့ကရှင်းတယ်နှင်ထုတ်လာနှင်ထုတ်ရွာပြန်တယ်ရွာပြန်လို့ရွာဘိုးကြီးနဲ့ရက်ရွာတကာတော်မအနေနဲ့စုပြူသားချင်းနေနဲ့မိသားစုတွေကိုဝိုင်းပြောတယ်အဘာကြောင့်နှင်ထုတ်ကဒါကြောင့်ဒါကြောင့်အာမဟုတ်ဘူးဦးဇင်းစိုးလို့နေထုတ်ကြရတယ်ဟုတ်တယ်စိုးတယ်ဘာဖြစ်ဦးဇင်းမန္တာမပြောနဲ့မန္တာပြောလို့ရွပြင်ထုတ်လိုက်မယ်မန္တာပြောရွပြင်ထွက်ရတယ်ဘာဖြစ်မန္တာပြောလို့ရွပြင်ထုတ်တယ်ဟေ့ဆိုရင်ဘာလဲမင်းတို့ရွာလေမမှန်တဲ့သူတွေကြီးပဲနေကြတာလားဒါဆိုလို့ရှိရင်မမှန်တဲ့ရွာထဲမှာတော့ငါမနေနိုင်ဘူးမမှန်တဲ့လူတွေကြီးပဲစုပေါင်းနေထိုင်တဲ့ရွာထဲမှာတော့ငါမနေနိုင်ဘူးအမှန်တရားကြီးစုနေတဲ့ရွပြင်ပဲထွက်နေတယ်အဲ့ဒါပဲမဲ့ရွပြင်ထွက်နေတယ်ဆိုတာရွာပြင်ထွက်နေပြီတဲ့နာမျိုးပြီးဦးနော်ရွာပြင်ကနေအမှန်တရားကိုတိုက်ယူပြီးပြန်လာမှာရွာပြင်မှာအမှန်တရားကိုရှာဖွေပြီးတော့ရွာတွေကအမှားတရားတွေလက်ကင်ထားတဲ့အမှန်နဲ့သူတွေကြီးပဲနေထိုင်တဲ့လူတစုတည်းကိုအမှန်တရားဆိုတဲ့လက်နက်နဲ့ကင်ဆွဲပြီးဝင်လာအဲ့တော့မှန်တာပြောရင်ရွာပြင်ထွက်ရတယ်ဆိုတော့မင်းတို့ရွာတွေကမှန်မှန်နဲ့သူတွေကြီးပဲနေထိုင်ခွင့်ရှိတာဦးလို့အဲ့တော့ခင်ဗျားတို့ကြုံလို့အကြောက်တရားကိုမကြောက်တရားနဲ့တော်လန်ရဲဖို့လိုလာပြီနော်အရာရာမှာတတိရှိတဲ့သူတွေဥဆောင်ကြတတိဆိုတာတရေမှာတရေမှာတတိမဟုတ်မကြောက်တဲ့အောင်မကြောက်ချင်းဟာမှန်ကန်တဲ့တတိမဟုတ်တာလောက်အောင်ကြောက်မမှန်တာလောက်အောင်ကြောက်အဲ့တော့ဒီလိုရှင်းတယ်လက်ရှိပုတ်တိုင်းမှုကြီးများစွာဖြစ်ပေါ်နေတဲ့အရာကိုမိမိကြောက်ကြွယ်အောင်ဖြည့်ရှင်းပေးဖို့လို့ရဲ့မြားတို့ခေါင်းဆောင်นี่ခေါင်းမဆောင်နဲ့ခေါင်းဆောင်ဆိုတာခေါင်းဆောင်ရတာမဟုတ်ခေါင်းဆောင်ဆိုတာကောင်းအောင်လုပ်ရတာဝကြောင့်ဆန်းကြီးဝကြောင့်ဆန်းကောင်းအောင်လုပ်တယ်ကောင်းအောင်လုပ်လို့တတိုင်းတကြီးလုံးကခေါင်းဆောင်ဆိုပြီးဝိုင်းတင်မြောက်လိုက်ကြတယ်ဓမ္မကြီးဒေါ်အောင်ဆန်းစုကြည်ကောင်းအောင်လုပ်ခဲ့အဲ့ဒီလိုကောင်းအောင်လုပ်လို့တတိုင်းတကြီးလုံးကခေါင်းဆောင်ဆိုပြီးဝိုင်းတင်မြောက်လိုက်ကြတယ်ခင်ဗျားတို့ကကောင်းအောင်လုပ်မှာလားကောင်းဆောင်လုပ်မှာကျုပ်ဒါပြင်းပြီအဲ့တော့ကောင်းအောင်လုပ်မယ်ဟေ့ဆိုရင်ရိုးသားတဲ့သတိရှိပါမှန်ကန်ရိုးဖြောင့်တဲ့သတိရှိပါမှန်ကန်ကန်ဆုံးဖြတ်ငွေနောက်မလိုက်နဲ့ပုပ်ကူနောက်ကိုမလိုက်နဲ့ထင်ပေါ်ခြင်းနောက်ကိုမလိုက်နဲ့ဖီအားတွေရင်ဆိုင်နေရပြီခက်ခဲတွေကြုံတွေ့နေရပြီဆိုရိုးရိုးသားသားဝင်ခံလိုက်ဟုတ်တယ်ကျုပ်တို့မှားတယ်ဗာဖြစ်လေမှားတယ်တောင်းမှန်တယ်အတောင်းမှန်ပြီးတာနဲ့မပြီးဘူးကျုပ်တို့ပြင်စင်မယ်ပြုတ်ပြင်မယ်မင်းတို့လည်းဝန်းရင်မင်းတို့မှားလာလေဒါအဲ့ဒါငါတို့မကြိုက်ဘူးဒဲပြောဒဲရှင်းပြီဥပါဟုလျှောက်ပြောဒီလျှောက်ပြောနဲ့
လို့တော့လူကြီးလို့တွေလို့ပြီးတော့ခလေးကလားတွေအဲ့တော့မြားတို့ပါကဖပါဖဖွဲ့ရဲ့လှုပ်ဆောင်ချက်မှားမြင်မှုတွေလူမှန်နေရာမှန်မဖြစ်မှုတွေရဲ့ပွတ်တိုက်မှုဒဏ်တွေဟာဘုန်းငါးတောင်းဆောင်ဖြည့်ရှင်းကင်တွေ့ပြီးပါပြည်သူလူထုရဲ့တရားလုံးကိုစားမေတ္တာရက်ခံပါတယ်ဒီပွတ်တိုက်မှုတွေကိုမိမိကြောက်ကြွယ်သွားအောင်ဦးဇင်းတို့စုဖွဲ့မှုအားကောင်းအောင်ဒီဒီရဲ့တပေါင်းစုတည်းရဲ့အနေနဲ့အားလုံးတသေးတသားတည်းဖြစ်အောင်တို့ကြိုးစားပြီးပါများတို့အစိုးရဆိုတာမိဘလူပဲအဲ့တော့မိဘနဲ့တူတဲ့အစိုးရကမိဘလူစိတ်နှလုံးသားထားပြီးတော့အရာရာမှန်မှန်ကန်ကန်သုံးသပ်ပြီးမှန်မှန်ကန်ကန်ဆုံးဖြတ်ပြီးပါအဲ့တော့တဏှာတစ်ဖွဲ့စီတူတူယောက်တည်းကြုံတွေ့ခံစားနေရတာမဟုတ်ပါဘူးဦးဇင်းတို့ရေပြင်မှာရှိနေတဲ့ခေါင်းဆောင်တွေတော်တော်များများနဲ့ဦးဇင်းဆက်တွေ့ရှိတယ်လှုပ်ဆောင်နေတာတွေရှိတယ်အကူအညီပေးနေတာတွေရှိအဲ့ဒီခေါင်းဆောင်တွေဟာမထင်ပေါ်ဘူးမထင်ရှားဘူးဒါပေမဲ့တကယ်ကြိုးစားပြီးတကယ်လုပ်လို့နေကြသူတို့ဟာ public figure တွေမဖြစ်ကြဘူးလူမသိကြဘူးအဲ့တော့သူတို့မပြောရဲမဆိုရဲကြဘူးနောက်ကရနေစာရီတင်နေဖုန်းနေဆက်ပြီးတရင်လှမ်းပို့တယ်အချက်လက်တွေလှမ်းပြတယ်ဘယ်သူဘယ်သူမှရင်းမယူရင်းမလုပ်ဘူးအဖတ်တောင်မလုပ်အဲ့ဒီလိုမလုပ်ပါနဲ့လူသားချင်းလေးစားမှုနဲ့ဒီဆောက်ပါလေးလေးစားစားနဲ့ဆက်ဆံပေးပါအဲ့တော့ခေါင်းဆောင်ပိုင်းနေဒီလူလူတို့ကတင်မြောက်ထားတဲ့အစိုးရတရက်ကိုဦးဇင်းတို့ယခုချိန်ထိအားကိုးနေစေဖြစ်တယ်ဆက်လက်ပြီးတော့လည်းအားကိုးနေအောင်မယ်အားကိုးခံထိုက်လောက်အောင်များစူးစားပြီးပါလို့မြစ်တရက်ခံပါတယ်အဲ့တော့ဒီလိုင်းပေါ်ကနေပြီးတော့လှန့်အာနာပြတဲ့လုပ်ရက်တွေကိုရှောင်ရှားပြီးပါဘာဖြစ်လို့လဲဆိုတော့အောက်ခြေမှာရှိနေတဲ့တရင်တက်ဖွဲ့တွေလက်နဲ့ကင်ဆွဲနေတဲ့ပြည်ရဲ့ရဲဘော်တွေဟာအသက်ကိုတကယ်ပြီးထားတာရန်သူနဲ့နှီးကနေထိုင်နေရအဲ့တော့အများတို့ရဲ့ဆုံးဖြတ်ချက်တွေမှားခဲ့မယ်လုံဆောင်ချက်တွေမှားခဲ့မယ် information အမှားတွေကိုကြားသိပြီးတော့အဲ့ဒါတွေကိုပဲဆုံးဖြတ်ချက်ချမယ်ဟေ့ဆိုရင်အောက်ချင်းနေများတွေဘဝမတွေ့ရစရာဖြစ်မှာအဲ့တော့ကျန်ခဲ့တဲ့ရက်ပိုင်းမှာမဲဆောက်မှာဖမ်းမိသွားတဲ့ drone တွေအဲ့ဒီရဲဘော်တွေအမတန်နှမျောစရာကောင်းအဲ့ engineer တွေပေါ်သေးသေးမို့ပညာရှင်တွေအဲ့ဒီအစဉ်အဲ့ဒီ level ရောက်အောင်ထုတ်လုပ်နိုင်ဖို့အတွက်သူတို့အများကြီးရင်းထားရတာအများကြီးလေ့လာထားရတာအများကြီးပြည့်စက်ထားရတာအများကြီးယုံထားရတာအဲ့ဒီ level တစ်ခုရောက်ဖို့အဲ့ဒီအစဉ်ရောက်ဖို့အဲ့လိုလူငယ်တွေနေရာမှာအစားထိုးရမယ့် player တွေမြန်မာပြည်သွားရှာပစ္စည်းတွေရတန်ဖို့ငွေကြေးရတန်ဖို့ငွေမတင်ချင်းရှာလို့ရအဲ့ဒီလိုအစားထိုးလို့မရတဲ့ player တွေရှာဖွေလို့မရအဲ့ဒီ drone ရတောင်းပန်းမှာ MOD ဆိုတဲ့တစ်စိတ်ကြီးပါခင်ဗျားတို့အမှုတွေဖြည့်ရှင်းပါကြောင်းအကောင်းဆုံးကြိုးစားပြီးပါဒါဦးဇင်းတို့မင်းပြတာမဟုတ်မြစ်တာရက်ခန့်ရှင်းတယ်ဦးဇင်းတို့ရင်ထဲမှာငါပြောတာမှအမှန်ငါလုပ်တာမှအဟုတ်ဆိုတဲ့အတ္တမာနကြီးစိုးတဲ့အာနာရှင်စိတ်မရှိပေါ်လာတိုင်းတော်လန်မြစ်ပြတ်တော်လန်အကျင်မှာရှိတဲ့အာနာရှင်ကိုလည်းတော်လန်တယ်လို့မိမိရင်ထဲကအာနာရှင်စိတ်ကိုလည်းတော်လန်တယ်အဲ့တော့ခင်ဗျားတို့တီတီမီမီနဲ့လှုပ်ကြိုးစားပြီးပါလို့မြတ်တာရက်ခံခြင်းနဲ့ဒီစားတယ်အားကိုးတယ်ယုံကြည်တယ်မှားတာရှိရင်ပြုတ်ပြင်မယ်ပြုတ်ပြင်ပြီးဦးဇင်းတို့အားလုံးဝိညာဉ်နဲ့တိုင်းပြည်လုံးဤသူပြည်သားတွေအကုန်လုံးအုံကြွလာစေရခင်ဗျားတို့ကသာရိုးဖြောင်ပါစေမှန်ကန်ပါစေအဲ့တော့ရှင်ရဲ့အာနာရှင်တော်လန်နေရင်းနဲ့အာနာရှင်လို့ဖွဲ့စည်းတွေပေါ်လာပေါ်လာတဲ့ကောင်ကိတ်မှာပဲကျုံးမှာပဲလုံးနေတဲ့တော့ကိုကိုတိုင်းအာနာရှင်စိတ်ဝင်လာပြီးတော့ကိုကိုတိုင်းလောက်ရမှားတယ်ဟေ့ဆိုလို့ရှင်လာခေါင်းထိုးပေးလိုက်မကြိုက်တဲ့ကောင်ရိုက်ခွေကြိုက်တဲ့ကောင်ဒါနဲ့ပုတ်သွားရှင်းရှင်းလေးအဲ့တော့ပြောချင်တာကအခုကြုံတွေ့နေရတဲ့ပွားထနေတဲ့ဘုန်းကားနဲ့အမိုကြီးဖြစ်ပြနေတဲ့အရာတွေကိုဒါဦးစင်ဂျားတွေကနေပြီးတော့ဘာသာကြီးခေါင်းဆောင်တယောက်အနေနဲ့ပွေးရှာတာလည်းမဟုတ်ဘူးပွေးလည်းမပေးဘူးဒါအီးမောင်းထိုးပြတာအဓိကဝန်ခံပါမိုင်းမှားတဲ့ဝန်ခံလိုက်မှန်မှန်နဲ့ပြပြသသချက်လက်နဲ့ပြောချလိုက်မှန်တရားထက်မှာဘယ်ကောင်းမှမထားဘူးမှန်တရားရဲ့အထက်မှာအမှန်တရားပဲရှိရအဲ့တော့ယခုကြုံတွေ့နေရတဲ့ပွတ်တိုက်မှုတွေကိုများတို့ခေါင်းဆောင်တွေကအဓိကလှုပ်ဆောင်ရမှာ
慢慢跟跟那米兵哥的连长差不多熟悉吧？你们看他的刚上的也白马车的对你也有啊？你们哥是谁表叔的徒弟？到底吃了开马车没洗的徒弟过来，面露疲惫也有创业吧？哎，你路有票吗的？就路西山路家。哎呦，多兰伊加拉拉的面，谁的加森拉拉的面多洗的？老马的别的嘛，谁的家家没老虎？我这路，我听不清唱嘛，听一下没差呗。然后，人来个大伯嘛，独立的金庙来论金皮的，马把也没倒满乎？他们家路，家家没家家，他们家路老就表姐啊表的，就家家就老的，就老爷个就看。就比如说嘛，马巴也亏不了你，马巴拉的来要塞路亚的，维凡路亚的，戴开路亚的，就没比。哎呦，刚没有在 Facebook 被东门压的嘞，没新疆东门压的不，没新疆嘛，公路不老长的路，偏里巴的，你边疆嘛，专建的来要九大宝们。然后面路边嘛，这边不安的路，我这边盘子天天看的多，好点。他边边施工的毛布，他也安那边的盘子天天来的。那抽看那姑爷 AK 啊的，他嘞，那慢的，风看的好点。他边边小娃娃呢，呼啸嘞，低啸嘞，呼啸多，低啸多，从那工厂不抓都撇点毛布呢，都人一人将小一点撇点。哎呦，没那么细的土里，啊，我你他那里还有。这都不得了，没得有棉衣呗，不得不得叫你，从啥工厂里搞小兵，表了心嘞，棉路加加没加加，金牛金雷三金，棉路老旧老毛布，表嘞，就从啥工厂全部转到地冷气油倒库了啦，毛布就没拉黑乎，心嘞，从啥工厂被污染被转的破米多兵，打起来心嘞。แล้วสงสารก็สารดูมาแล้วมาเป็นเนี่ยมันจ้าวเป็นมาเลยมันไรบุจบโดนเลยเจียนเซียมาแล้วชีขนาดนั้นนี่เด็ดอาเป้แล้วเมียรู้ไหมคุณเมียรู้จีนอยู่จูเลือดซาลูกเชียนลูกเทียนเชียนเทียนใจเด็ดไม่เป็นแล้วคุณเมียรู้ดูจบโดนหมดชิ้นเชียนเลยจบลูกว่ากูจะไม่กูลองยิ่งจบมาไม่ทำลูกมาเรียกมาทักกันมาเรียกไปกันอีกทีมาเลยเฮ้ยส่วนจีดูก็มาสู้เปล่าไหมไอ้รู้คุณรู้จีดูจีด่าเลยนี่เนี่ยสิ่งของที่เย่อันนี้เรียกจ่าเลยมาป้าป้าเนี่ยเนี่ยอันนี้เกี่ยงส่วนเช่นเดียวกันใช่ไหมปะส่วนของที่จูดามีแมนดิอากูไต่ป่วยวุ่นยิ่งพี่คุณรู้เองว่าเปลี่ยนเช่นเนี่ยมูลานียามูลานียาฐานะมูลานยาดีเจมูลานบวกูไปเปลี่ยนกูโดนยิงลูกยิงเนี่ยแล้วสิบวกแทบตาลงเนี่ยบวกูไม่มองนี่จะกองเนี่ยมาอุกอวีระจะไม่ตาวเป็นยังไงมาเลยทำไม่ดีวูยามาบีด้วยเนี่ยกูไปเปลี่ยนมายามาบีนี่ผมมาไปเฉยชาบีนี่ทันยี่ละเออวันแค่เนี่ยเจ้าอย่างสิไม่ชอบกูเด็ดเลยสิวิริสิไม่ชอบกูเด็ดเลยข้างหน้าสิไม่ชอบกูเด็ดเลยปีจะโดนได้เปลี่ยนสิเนี่ยยามาบีผมมาไปนี่ทันไอ้เราดีตัวอะไรยี่ปีตัวยังเลยจบจ้าจบจ้ากูเนี่ยกูทำหน้าแบบกูเปลี่ยนมาเช่นเนี่ยเอ็มมาเลยทุกคนอยู่บ้านมาเลยลูกไอ้เราบ้านไหนสิเนี่ยมาเลยย้ายผิวเมย์ตัวอะไรยี่สิเนี่ยมาเลยนายนายสิเนี่ยมาเลยลูกมูยี่สิเนี่ยมาเจ้ามาสิเนี่ยมาสิเนี่ยมาเนี่ยมาไหนกูช้าไม่ได้เว้ยเอ็มมาลาซาญาญาเมียญาบดูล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 ูบดูจีนิวนิวมิวนิวบดูลีซาซาเมซาซาก็ยูกูไม่ใส่จะลูกเชียนลูกแต่ได้จะลูกยังจะแข่งจะเบี้ยวจะแข่งแล้วก็มีอาลูเมย์โทรเลี้ยงจะมาลูเบี้ยวจะจะมาเลยนักเชื่อเถอะบ้าจะมาอีเนี่ยลงจงยี่กูทูเบ้ก็ยูใส่บีบ้าวันนั้นในจ่าเรียกตัวเรียกแคนาดาใครเดินมาแคนซาเลียร์คุชิเลยเออล่ะอุจิโนะนายเงี้ยมาไหนเงี้ยจีนชาแข่งในยาเลยไหนเงี้ยจีนอะไรพี่ไม่ได้ปีดูเลยแต่ไหนจ้าเที่ยวกูยาวนี่เลยปีดูปีด่าเลยตัวกูกูจีนสาเลยตัวเลยอารมณ์มีอะไรนี่จ้าเลยตัวเลยกูเบื่อจริงแล้วพอทุ่มเลยลุ่มมีอะไรนี่จ้าเลย
ဦးဇင်းဦးဇင်းတို့ရဲ့လူထုကောင်းဆောင်ကြီးတက္ကမကြီးဒေါ်အောင်ဆန်းစုကြည်ကဟာလည်းပဲတနေ့ one day ပြည်သူတွေနိုင်ရလနဲ့သူ့လာခေါ်ထုတ်လိုက်မယ်လို့မျှော်လင့်နေမှာပါအဲ့တော့ဒီမှာရှိနေတဲ့ဦးဇင်းတို့ကတယောက်နဲ့တယောက်ချင်းများရင်ချင်းနေပြီးတော့တော်လန်ရေးကိုတိတိမိမိမလုပ်ကြဘဲနဲ့နောက်နှင်းနေကြမယ်ဟေ့ဆိုရင်တန်နိုင်ကြတဲ့ကိုရောက်နေတဲ့သူတွေကိုညနာပူပါပူချင်းစာအဲ့တော့ဦးဇင်းတို့မှာကြိုးစားခွင့်ရှိတယ်လှုပ်ဆောင်ခွင့်ရှိတယ်အင်အားတွေရှိတယ်စွမ်းအားတွေရှိတယ်စွမ်းရည်တွေရှိတယ်ရည်ချင်းတွေရှိတယ်အဲ့ဒါတွေအားလုံးကိုပေါင်းဆက်ကြပါကိုတောင်ကိုကြည်အောင်လှုပ်ပါအဲ့တော့ကောင်းပြီဦးဇင်းတို့တန်တိုင်းကြားထဲကိုရောက်နေတဲ့သူတွေတိပားကိုရောက်သွားတဲ့ညီကိုမောင်နှမတွေအားလုံးညီမညီပေါ်မှာပြန်လဲဆုံတွေ့ကြပါလေ။များတို့ထင်ကြီးထားတဲ့တိုင်းပြည်နိုင်ငံခြားတွေနဲ့ရင်မောင်တန်းနိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်အောင်နိုင်ငံရေးစနစ်ကောင်းရရှိသည့်အထိဦးဇင်းတို့ဆွမ်းဆောင်ပါမယ်။အဲ့တော့အားလုံးပဲဒေါ်လာညာချမ်းပါလို့နှုတ်ဆက်ရင်းနဲ့ကျမ်းမာရေးနဲ့လုံခြုံရေးကိုအထူးဂရုစိုက်ပါလို့ပြောချင်ပါတယ်အားလုံးနှုတ်ဆက်ပါတယ်ရေးတော်ဘုံအောင်ရည်